ရှင်စီကလန်စီကန်ချိုးဖောက်မှုတွေကိုဇန်နဝါရီလသုံးပတ်တာကာလအတွင်းပညာပေးလှုပ်ဆောင်မှုတွေဆောင်ရွက်သွားမှာဖြစ်ပြီးဒီကာလတွေကျော်လွန်သွားရင်တော့စီမံချက်နဲ့ဖမ်းဆီးအရေးယူမှုတွေလှုပ်ဆောင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးအမတ်နှင့်ရင်းနှီးတပ်ဖွဲ့ထံကသိရပါဗျ။ပညာပေးတဲ့လုပ်ငန်းကိုပို့ပြီးတော့မှဒီနှစ်ပတ်လုံးမှာဦးစားပေးလို့မယ်။ဖမ်းဆီးတဲ့ဥစ္စာတွေကိုလောလောဆယ်မှာရှော့ထားပြီးမှပညာပေးတယ်အများကြီးလုပ်မယ်ဆိုရင်ဒီချက်ကိုလုပ်မယ်။လုပ်ပြီးလို့ရှိရင်ဖမ်းမယ်။ဒါပေမဲ့အဲ့ဒီဂျားထဲမှာပညာပေးလုပ်နေလို့ဥပမာပြင်ကွာဟိုလမ်းလည်းကောင်ပိတ်ရပြီးတော့မိနေတဲ့ငါတို့ဒီချိန်ကတော့ဖမ်းလို့ရအောင်ဆိုမိနေတွေလည်းဖြတ်လို့တော့လုပ်လို့ရပါလေ။ဒါရင်လည်းဖမ်းပါပဲလေ။ဒါပေမဲ့ဦးစားပေးပြီးမှပညာပေးဦးစားပေးမှလုပ်ပါလို့ပြောတယ်။လုပ်ပြီးတော့အခါမှကြားလို့ရှိရင်တော့ဖမ်းစီတဲ့ဥစ္စာဦးစားပေးမှဆောင်ရွက်မယ်။2020ပြည့်နှစ်မှာဒီစီမံချက်တွေကိုအချိန်မြင့်လှုပ်ဆောင်သွားမှာဖြစ်ပြီးရင်းစီကန်လန်းစီကန်ဥပဒေတွေနဲ့ပညာပေးအဆင့်လှုပ်ဆောင်ပြီးသတိပေးအရေးယူမှုတွေလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ဒါမှမဟုတ်ဟိုခုနမီနီဖြတ်နေတာလုံးဝကမှခုလိုပြရတာဖမ်းပါဘောကဖမ်းတဲ့အတွက်တော့မပြပါဘူး။2019ခုနှစ်အတွင်းစီကတ်မဲ့ကားဆိုင်ကယ်နဲ့မှတ်ပုံတင်ထားတဲ့ယာဉ်ပေါင်းစုံကိုအရေးယူမှုဟာ18,000ချော်အထိရှိခဲ့တယ်လို့ရင်းနှီးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။